ကျွန်တော်ဆရာဦးဆိုင်ကလေးပါကျွန်တော်အခုတက်က66နှစ်ရှိကျွန်တော်ဒီမြမရွာချင်းကို9နှစ်သားလောက်တည်းကကျွန်တော်စခတ်ခဲ့ရတာဗောလေကျွန်တော်အဖေဦးထွန်းဝင်းသမိုင်းဦးထွန်းဝင်းသမိုင်းဦးထွန်းဝင်းကကျွန်တော်တင်ပြီးတင်ပြီးတော့ကျွန်တော်ငယ်တုန်းကတော့အဲ့ဒီသူများခတ်တဲ့ချင်းဝိုင်းကိုအဖေကလိုက်ပြတယ်အဲ့လက်ပြဦးထွန်းတင်လို့နောက်တော့တော်တော်ရောကျွန်တော်မှတ်မိလို့ဆိုရင်အဲဆလင်းဦးလာမောင်တို့နောက်တရားဝိတိုင်းမှာနာမည်ကြီးရှိတယ်ဟာဆိုမေးနေတော့နာမည်ရတဲ့ကအဲသူတို့ခတ်တယ်လိုက်ကြည့်ရအောင်လိုက်ကြည့်ရအောင်ဒီမှာငယ်ရကွင်ချိုးရကွင်ချိုးရခတ်တော့ဒီရလောက်ထိအဆင်ပြေနောက်ဆိုရင်တော့ဟိုကျွန်တော်ဒီမြမရွာချင်းတော့အသက်ရှည်တဲ့အထိခက်ကစားနိုင်တာပေါ့နော်တခြားအားစားတွေတော့တက်တော့အသက်ကြီးကြီးလည်းခက်စားလို့ရတယ်ဟိုတန်ဖိုးနေတာပေါ့နော်ဟိုဒီချင်းတို့လုံးမှာအများဆုံးဒါ9000 6000 9000ပေါ့အဲ့ဒါနဲ့ကျွန်တော်နေရာချင်းချင်းနဲ့ချွေးထွက်တဲ့အားစားပေါ့အားရတော့အသက်ကြီးလေပို့ပြီးတော့ခက်စားလို့ကောင်းတဲ့အားစားမျိုးပေါ့နော်ဟိုတချို့ဆိုလဲဟိုပိုက်ကြော်ချင်းတို့ဟာတို့ဟိုတော့ body ဘောပုတ်တယ်လို့အသက်ကြီးလာတဲ့ခါကျကျွန်တော်မြမရွာချင်းဘက်ကိုယူဝင်လာကြတယ်ကျွန်တော်အသက်ကြီးရည်ခတ်လို့ရတာဟုတ်တခြားအစားအသက်ကြီးဝိုင်းကစားလို့မရအဲ့လေပါတော့ကျွန်တော်ကတော့ဟိုအခုကတော့အသက်ကြီးဝိုင်းနေတဲ့တိတ်တော့လိုက်မခတ်နိုင်တော့ဘူးလေကိုတက်တဲ့ပညာမသေးခင်လေးပေါ့လာတဲ့လူတွေပညာပေးတာအလကားအခမဲ့ပေါ့ဒါရမှမပြီးပါအဲ့ဟောကျွန်တော်ငယ်တော့ပြန်ရောကျွန်တော်10တန်းဆိုတော့1983ခုနှစ်လောက်ကအဲမျိုးနယ်ဘောင်းဆို6ပေါက်တန်းလေးပြန်ခဲ့တယ်။နောက်ပိုင်းကျကျွန်တော်အဲပြန်ဝိုင်းဘက်ကိုကျွန်တော်တိတ်အာသီးသားမရှိတော့မရှိတော့ပြန်ဝိုင်းတိတ်မခတ်။ဘာကပဲကျွန်တော်ကျမကြီးဆိုတော့ရက်ွက်တဲမှာခတ်တယ်။နောက်နေရီလျှောက်ခတ်တယ်။အဲအဲအဲ့လောက်ပဲလို့ကျွန်တော်ဘာမှတန်းမှမရှိတော့အာအာသားနဲ့ပတ်သက်ဟိုရွာချင်းမျက်နှာလို့ခတ်တဲ့သဘောပဲရှိတယ်။ဟိုချင်းဒီရွာချင်းမှာကျွန်တော်ဆရာကြီးလည်းဟုတ်ကျောင်းကရစီအရင်ကတည်းကတို့လိုနေသေးတယ်ပေါ့နော်ကိုယ့်ကိုပဲလိုနေသေးတယ်လို့ပဲသဘောထားတယ်အဲဒီနေ့ဒီချင်းပေါက်ကခတ်လို့ရတယ်နောက်နေ့ကျခတ်လို့ရချင်မှရတယ်ဒါအကျော်ချင်းအပြော့ပြောင်းပေါ့နော်အနေထားရရှိအောင်အကျော်ရောင်းနေမှာခတ်လို့ရတဲ့ချင်းပေါက်ကအကျော်တင်းတဲ့ချင်းမှာခတ်လို့မရဗျာအဲအသက်ကြီးလာတော့ချင်းကြီး10မျိုးပဲဟိုတန်ဖိုးထားပြီးခတ်တာပေါ့နော်ဖေးစံမျိုးကတော့ဟိုအတက်ကြီးလေးခတ်လို့ရတယ်ဟိုဒူရီခတ်တဲ့ခက်ဆန်းချင်းပေါက်တွေကြာကိုလည်းမခတ်နိုင်တော့ဘူးလေအဲသူကပြင်ပြန်ချင်းနေနောက်တက်လုံကောင်းချင်းနေပုံကလူငယ်တွေကတော့ခတ်ကြတော့အဲ့ဒီအာ